ဒေါ်လာတောင်းတဲ့ပုံမှာဒေတာခံ PDF ပူပေါင်းတဲ့နယ်စစ်တပ်ကြားတိုက်ပွဲတွေပြင်းထန်စွာဖြစ်နေတယ်လို့သိရပါတယ်။မြောက်ရီမျိုးကိုတပ်ဘက်ကလည်းပြန်လည်ထိန်းချုပ်ဖို့ကြိုးစားလာပါတယ်။ဒါကြောင့်မြောက်ရီမျိုးကိုမထိန်းချုပ်ခင်ဒေါ်လာတောင်းတဲ့အတိုင်းပုံမှာ KNL PDF ပူပေါင်းတဲ့တွေနဲ့တက်တဲ့စစ်တပ်ကြားမေလ26ရက်နေ့ကတိုက်ပွဲပြင်းထန်နေပါတယ်။တပ်ဘက်ကလည်းလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။ဒါကြောင့်နှစ်ဖက်တိခါကြာဆုံးမှုများပြပါလေ။တိုက်ပွဲတွေကြောင့်ညီနာရှိကြီးရွာတဲ့အပြင်မြောက်ရီမြို့တွေကလူနေအိမ်တွေပါတုံခါသွားတယ်လို့သိရပါလေ။တိုက်ပွဲကအမြင့်မြင့်ချင်းတွေကတော့မပြောနိုင်သေးဘူး။တော်တော်လေးကိုမြင့်မြင့်ထင်ထင်ဖြစ်နေတယ်လို့ဒေသခံတွေကပြောကြပါလေ။ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကိုတိုင်ကုတ်ခဲ့တဲ့နိုင်ငံတော်အဆင့်အောင်စရာစစ်တောင်းဟာရပ်ပေါင်း50ခန့်ရှိလာပြီးတော့လက်ရှိဒေါနာတောင်ချီမှာတိုက်ပွဲတွေနဲ့ရင်ဆိုင်နေရတာဖြစ်ပါလေ။ဒေါ်နာတောင်ကိုဖြတ်ကျော်ပြီးမှမြောင်းလီမျိုးကိုရောက်မှဖြစ်ပါလေ။ဒါကြောင့်ဒီစစ်ကြောင်းကို KNL နဲ့ပူးပေါင်းတပ်တွေကဒေါ်နာတောင်တန်းကနေခံတန်းနေတာဖြစ်ပါလေ။မေလ23ရက်နေ့ကအောင်စရစစ်စင်ရေးမှာပါဝင်တဲ့စစ်ကြောင်းတစ်ကြောင်းကိုလည်း PDF ရဲ့တပ်ဖွဲ့တွေဖြစ်တဲ့ငကဖြူစစ်ကြောင်း၊ကြားဖြူစစ်ကြောင်းဒါအပြင် drone တပ်ဖွဲ့တွေ Fishwing drone တပ်ဖွဲ့တွေကဝိုင်းဝန်းတိုက်ခတ်တယ်လို့သိရပါလေ။တပ်မတ်ကလည်းအပြင်းထန်ပြန်လည်တိုက်ခိုက်တဲ့အတွက်ကြောင့်နှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိကြောင်းသတင်းထုတ်ပြန်ချက်တွေရသိရပါတယ်။လက်ရှိချိန်မှာဒေါ်လာတောင်းတန်းမှာတိုက်ပွဲပြင်းထန်စွာဖြစ်ပေါ်နေပြီးအနည်းနာမှာရပ်ကွက်တွေကြီးရွာတွေတွင်မှရှိနေနေလဲထိခိုက်ပျက်စီးမှုတွေရှိနေပါတယ်။ဒါကြောင့်ဒေါ်လာတောင်းတန်းကြီးကိုအမိသဟင်ပြုတဲ့သူတွေအနေနဲ့ဘေးလွတ်ရာကိုတိမ်းရှောင်နေရတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောချင်ပါတယ်။မြန်မာနိုင်ငံမှာတိုက်ပွဲတွေရပ်ဖို့အာဆီယံဆွေးနွေးပွဲမှာအမေရိကန်ကတိုက်တွန်းလိုက်ပါလေ။အဲဒီရှိအာဆီယံဆွေးနွေးပွဲကိုမြန်မာအာဏာပိုင်တွေနဲ့တက်ရောက်နေတာဖြစ်ပါလေ။မြန်မာနိုင်ငံမှာတိုက်ပွဲတွေချက်ချင်းဆုံးသတ်ဖို့မတရားဖမ်းဆီးခံရသူတွေပြန်လွှတ်ပေးဖို့36ကြိမ်မြောက်အာဆီယံအမေရိကန်စစ်မြေရာရှိကြီးများဆွေးနွေးပွဲမှာအမေရိကန်ကတောင်းဆိုလိုက်ပါလေ။အမေရိကန်နိုင်ငံဆိုင်ရာမြန်မာသံမကြီးဦးသက်ဝင်းတက်ရောက်တဲ့အဲဒီဆွေးနွေးပွဲကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာကျင်းပနေတာဖြစ်ပါလေ။ဘရဂန်ပြည်တော်စုအရှေ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာလက်ထောက်နိုင်ငံဂျာယီဝန်ကြီးကအခုလိုတောင်းဆိုလိုက်တာဖြစ်ပါလေ။မြန်မာနိုင်ငံရဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ဝေးပါဝင်အာဆီယံဘုံသဘောတူညီချက်၅ချက်လိုက်နာဖို့လူအပ်တဲ့လူတွေစီကိုလူသားချင်းစာနာမှုဆိုင်ရာကူညီတဲ့အဟံတားမရှိရောက်ရှိနိုင်ဖို့လဲဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ပါလေ။မြန်မာသံအမတ်ဘက်ကတော့အာဆီယံဘုံသဘောတူညီချက်အကောင့်ထဲပေါ်တဲ့အပိုင်းမှာလူသားချင်းစာနာကူညီပေးရေးကဏ္ဍအတွက်ပူးပေါင်းဆောင်ရွက်နေတာကိုဆွေးနွေးခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကလည်းသတင်းထုတ်ပြန်ပါလေ။ဒီဆွေးနွေးပွဲကိုအင်ဒိုနီးရှားဒုတိယနိုင်ငံခြားရေးဝန်ကြီးပါဝင်အာဆီယံနိုင်ငံတွေကအစိုးရအရာရှိကြီးတွေတက်ရောက်ခဲ့တယ်လို့လည်းသိရပါလေ။နောက်ထပ်သတင်းမျိုးကိုလည်းပြောပြချင်ပါလေ။ဒါကတော့လေးလဝန်ကျင်အတွင်းထိုင်းနိုင်ငံတွေကိုခိုးဝင်လို့ဖမ်းဆီးခံရတဲ့မြန်မာလူဦးရေ3900ကျော်လာပြီလို့သိရပါတယ်။ဒါဟာစံချိန်နဲ့နှုန်းထားဖြစ်ပါတယ်။2024ဖေဖော်ဝါရီကနေမေလ29ရက်နေ့3000ကျော်တွင်ထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်လို့ဖမ်းဆီးခံရတဲ့မြန်မာနိုင်ငံသား3900ကျော်ရှိတယ်လို့မြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီဂျပန်ဥက္ကဋ္ဌဦးမိုးချိုကပြောပါတယ်။ဒီနေ့မနေ့ဆောင်းပိုင်းကလည်းကချင်နာဘူရီခိုင်စံကလန်ဘူရီနေမြေတဲမှာအမိုက်ကားနဲ့ခိုးဝှက်လိုက်ပါလာတဲ့မြန်မာ30နဲ့ထိုင်းကားသမား2ဦးဖမ်းဆီးရမိခဲ့တယ်လို့ထိုင်းသတင်းတွေကဖော်ပြပါတယ်။ဖမ်းဆီးခံရသူတွေဟာပဲခူး၊မွန်ပြည်မန္တလေးနဲ့ရန်ကုန်တိုင်းတို့မှာဖြစ်ပြီးတော့စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးလာသူတွေဖြစ်ကြောင်းစစ်ဆေးစဉ်ထွက်ဆိုတယ်လို့ထိုင်းသတင်းတွေဖော်ပြကြရသိရပါတယ်။ဖမ်းဆီးခံရသူတွေကိုထိုင်းလောက်ကဥပဒေနဲ့အရေးယူမှာဖြစ်ပြီးအဲ့ဒီနောက်မြန်မာနိုင်ငံကိုပြန်လည်လွှဲပြောင်းဖို့များပါတယ်။ဒီလေးလောက်ဒီပါအဖမ်းခံရတဲ့ထင်မှာခလေးလေး40လောက်ပါလေ။လူကုန်ကူးတဲ့သူတွေကတော့ထွက်ပြေးကြတာများတယ်။ထိုင်းကသူ့နယ်နိမိတ်ရဲ့10ကီလိုမီတာကျော်ဝန်းကျင်ဖမ်းတယ်။10ကီလိုမီတာမကျော်သေးတဲ့သူတွေကိုနေချင်းပြီးပြန်ဖို့နေပါတယ်။နောက်ပြီးတော့အဲ့လိုပြန်ဖို့တော့လူငယ်တွေစစ်မှုထမ်းမှုမရည်ရွယ်ပဲပြန်ဖို့သလိုဖြစ်နေတယ်လို့ဦးမိုးကျိုးကပြောပါတယ်။တရားမဝင်ရောက်လာသူတွေဟာကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့နဲ့ထိစပ်နေတယ်။ကင်ဂျနာဘူရီခိုင်နယ်စပ်မှာအများဆုံးဖမ်းခံရတာဖြစ်ပြီးတက်ခိုင်ရှင်တော်မဲဆိုင်နဲ့ပရာချုတ်ခရီခန်တို့မှလည်းဖမ်းဆီးခံရတယ်လို့သတင်းတွေအရသိရပါတယ်။ဒီမနက်အစောပိုင်းကလည်းကင်ဂျနာဘူရီခိုင်စံခလာဘူရီနယ်မြေထဲမှာအမိုက်ကားနဲ့ခိုးဖွက်လိုက်ပါလာတဲ့မြန်မာလူမျိုး30ခန့်နဲ့
ထိုင်းလူမျိုးကာသမာနှစ်ဦးဖမ်းဆီးခံရတယ်လို့ထိုင်းသတင်းတွေကဖော်ပြပါတယ်။ဒါပေမဲ့ဖမ်းဆီးခံရတဲ့ကာသမာတွေကတော့အထွက်ပြေးသွားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်။ရွှေသူရိကံလာအိုဘတ်ချံမှာလုံလုံနေတဲ့မြန်မာလူငယ်လေးတွေဖိနှိပ်ခံရတယ်လို့သိရပါတယ်။ရွှေသူရိကံဒေသမြန်မာတဖက်ချံလာအိုကာစီနိုမြို့တော်မှာပွားရောက်လုလုတဲ့မြန်မာလူငယ်တွေလစာမရဘဲဖိနှိပ်ခံရတာလည်းရှိတယ်လို့လုလုကံနေသူတွေစီကသိရပါတယ်။တာချီလေးပန်းဆန်းမိုင်းပေါက်ကအချားဖြန့်ငွေလင်ခိုင်းတွေတရုတ်ရဲနဲ့မြန်မာအာဏာပိုင်တွေဝင်ရောက်ဖမ်းဆီးပြီးတော့ရွှေသူရိကံဒေသသုံးနိုင်ငံနဲ့ဆန်မဲခေါ်မြေကံပေါ်ကအလာအိုကာစီနိုမြို့တော်စီအစုလိုက်ပြုံလိုက်ပြောင်းရွှေ့သွားပြီးမြန်မာလူငယ်အလုပ်သမားတွေပါအလုပ်ပွဲစားတွေကတဆင်သွားရောက်အလုပ်လုပ်ကန်နေပါလေလူမှုကွန်ရက်ကတဆင်ပွဲစားတွေလုပ်ခေါ်တာကတော့ငါးဂိမ်းခုံ slot ခုံဖဲဝေလုပ်ငန်းဆိုပေမဲ့လာအိုဘတ်ချမ်းမှာကြားဖြန့်ငွေလင်းလုပ်ငန်းတွေဝင်ရောက်အလုပ်လုပ်ကန်နေရတာဖြစ်ပါလေတရုတ်နိုင်ငံသားပိုင်လုပ်ငန်းကုမ္ပဏီတွေမှာဝင်ရောက်အလုပ်လုပ်ကန်နေတဲ့မြန်မာနိုင်ငံသားတွေကိုလစာငွေအပြည့်မရှင်းပေးတာပြင်အကြောင်းမဲ့အလုပ်ထုတ်ခံရပြီးနေစရာမဲ့စားစရာမဲ့လမ်းဘေးရောက်တဲ့အဖြစ်တောင်မှရှိတယ်လို့အလုပ်လုပ်ကန်နေသူတွေကပြောပါတယ်။ဒီဘက်မှာအလုပ်ရဖို့လာအိုနေထိုင်ခွင့်ဆောင်ရဲလို့ရတယ်။တခြားကုမ္ပဏီတွေကဘာတာဝန်မှမယူဘူး။တခုခုဆိုရင်ဘယ်ဟိုတိုင်လို့ဘလို့ကြောင်းချရမယ်လည်းမသိဘူး။ပွဲစားခေါ်လို့ရောက်လာတာအလုပ်မရှိတဲ့သူတွေလည်းအများကြီးပဲ။ပွဲစားခရရင်ပြီးရောဆိုပြီးပဲလာရတာလွယ်လွယ်လေးမဟုတ်ဘူးလေလေကရွံငါရလဲပေးရသေးတယ်ဒီမှာရောက်တော့လဲဘာမှမသေးကြဘူးအခက်တစ်ခုလည်းပြထားတယ်ဆိုပြီးအလုပ်သမားတို့ကပြောပါတယ်လာဟုတ်ပချမ်းမှာအလုပ်ကန်အစဉ်ပြေတယ်ဆိုတဲ့သတင်းကြောင့်တွားရောက်အလုပ်လုပ်တဲ့သူတချို့ဟာလည်းအလုပ်မရတဲ့အတွက်တာချီလေးကိုပြန်လှည့်လာရပါတယ်အရင်ကလာဟုတ်ကာစီနိုမြို့တော်ကိုတွားရောက်ဖို့ဝမ်ပုံစိတ်ကမ်းမှာမြန်မာလာဝကောင်မှာတပတ်စာနေထိုင်ခွင့်ဆောင်လုပ်ပြီးမဲခေါ်မြေကိုဆက်လီနေကူလာဟုတ်စစ်စေးကိမှာစာအုပ်တုံးထုဘတ်တရာငွေသွင်းလူတူအုပ်ကိုဘတ်200နဲ့ကာစီသွားလို့ရခဲ့ပေမဲ့ခုနောက်ပိုင်းဆက်လေးစီကတူရွှေ900နဲ့သွားနေရပါတယ်။ရွှေသူရိကံဒေသလာအိုမြန်မာထိုင်းသုံးနိုင်ငံနဲ့ထိုင်းနဲ့မြန်မာသားမျိုးနယ်အစဉ်နေချာကော်မတီ TBC ချိတ်ဆက်မှုရှိပြီးလာအိုနဲ့မျိုးနယ်အစဉ်နှစ်နိုင်ငံဆက်ဆံရေးအတွက်နေချာကော်မတီမရှိပါဘူး။နှစ်နိုင်ငံအောက်ခြေအစဉ်ဆက်ဆံရေးမရှိတဲ့အတွက်မြန်မာနိုင်ငံသားတွေတွားရောက်လုလုကန်တာဟာတရားဝင်တွားရောက်လုကန်ခြင်းမဟုတ်တဲ့အတွက်နိုင်ငံချင်းချင်းညှိနှိုင်းဆောင်ရွက်ခြင်းမရှိသလိုကာစီနိုမျိုးတော်ကိုလည်းလာအိုနိုင်ငံကနှစ်တရာစာချုပ်နဲ့တရုတ်ကိုငှားရမ်းထားတာဖြစ်ပြီးအဲ့ဒီတရုတ်ကုမ္ပဏီကသာအုပ်ချုပ်ရေးနဲ့လုံခြုံရေးဆောင်ရွက်နေတာဖြစ်ပါတယ်။မဲခေါ်မြေကမ်းပေါ်မှာရှိတဲ့လာအိုကာစီနိုမျိုးတော်တွေမှာမြန်မာနိုင်ငံသားတရားမဝင်လုပ်သမား9000နဲ့ထက်ရှိပြီး2009ခုနှစ်ခရဲကလာအိုအစိုးရနဲ့တရုတ်ကင်ရောမန်ကာစီနိုကုမ္ပဏီတို့ကမြေအေက60ကျော်ပေါ်မှာအနှစ်တရာစာချုပ်နဲ့လုတ်ကင်နေတာဖြစ်ပါလေနိုင်ငံတကာသတင်းတစ်ပုဒ်ကိုတင်ဆက်ချင်ပါလိမ့်ငင်းချင်းရင်ထိပ်သည်ဆွေးနွေးပွဲတစ်ရောက်ကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီဂျင်းဖင်ကိုဇီလန်စကီးကထပ်မံဖိတ်ခေါ်လိုက်ပါလေ28လရှိပြီဖြစ်တဲ့ရုရှားကျူးကျော်စစ်ကိုတုံ့လှန်နေရတဲ့ယူကရိန်းရဲ့ငင်းချင်းရင်အတွက်ကျင်းပဖို့စီစဉ်ထားတဲ့ထိပ်သီးဆွေးနွေးပွဲမှာဗရိတန်သမ္မတဂျိုးဘိုင်ဒန်တရုတ်သမ္မတရှီဂျင်းဖင်တို့ကိုယ်တိုင်တက်ရောက်ဖို့ယူကရိန်းသမ္မတဇီလန်စကီးကမေ26မှာဖိတ်ကြားလိုက်ပါတယ်။သမ္မတကြီးတို့ရဲ့ပြောချင်တဲ့အကြောင်းအရာတွေအားလုံးကိုကိုယ်စီလဲမလုပ်ပဲကိုယ်တိုင်လာရောက်ဆွေးနွေးပြပါဆိုပြီးဇီလန်စကီးကဖိတ်ခေါ်ပါတယ်။ပြီးခဲ့တဲ့ရက်သစ်တစ်ပတ်တွင်မော်စကိုတက်တဲ့ဟာစစ်မြေပြင်မှာထိုးစစ်ဆင်နေသလိုယူကရိန်းမျိုးကြီးတွေကိုလည်းလေကြောင်းကနေအရှိန်မြင့်တက်ခိုက်ပါတယ်။လာမယ့်ဆွန်လအတွင်းဆွစ်ဇာလန်မှာကျင်းပမယ့်စီးပွဲမှာရုရှားသမ္မတပူတင်ကိုဖိအားပေးနိုင်ဖို့ဇီလန်စကီးကမျှော်လင့်နေပါတယ်။မေလ25ရက်နေ့ကရုရှားလေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့ပုံနှိပ်တိုက်အပျက်စီးပုံတွေမှာရိုက်ကူးထားတဲ့ဗီဒီယိုဖိုင်မှာဇီလန်စကီးကဒီထိပ်သီးဆွေးနွေးပွဲဟာကဘာမှာဘသူတွေကဒီစစ်ပွဲကိုတကယ်ရက်ချင်တယ်ဆိုတာပြသမှာဖြစ်တယ်လို့ပြောပါတယ်။ဇီလန်စကီးရဲ့သဘောအရဒီဆွေးနွေးပွဲမတက်သူတွေဟာစစ်ပွဲကိုရက်စေခြင်းတဲ့သူတွေမဟုတ်ဘူးလို့ပြောသလိုဖြစ်နေပါတယ်။ရုရှားကိုမဖိတ်တဲ့ဆွေးနွေးပွဲဟာအထိပ္ပယ်မရှိဘူးလို့ပူတင်ကပြောပါတယ်။လက်ရှိစစ်မြေပြင်မြင်တိုင်းရုရှားသိမ်းထားတဲ့နယ်တွေရမယ်ဆိုရင်အပြစ်ခတ်ရစရေးဆွေးနွေးဖို့ပူတင်ဘက်ကအသိရှိတယ်လို့ရိုက်တာသတင်းရင်းမြစ်တွေကဖော်ပြပါတယ်။ဇလန်စကီကတော့အပြစ်ရတာဟာရုရှားအတွက်လက်နက်ပြန်စုလူပြန်စုဖို့အချိန်ပေးသလိုပဲဖြစ်မယ်လို့တုံ့ပြန်ထားပါတယ်။